မင်္ဂလာပါဒီနေ့မက်လက်သင်ခန်းစာလေးမှာတော့ကျွန်တော်တို့ set function လေးအကြောင်းကိုပြောသွားမယ် set function ဆိုတာကကျွန်တော်တို့ function file တွေရှိတယ်အဲ့ function file တွေထဲမှာ pathing function to function ပေါ့နော် function ထဲမှာနောက်ထပ် function တွေထပ်ပြီးဖြတ်ပြီးတော့သွားတဲ့သဘောမျိုး function ထဲမှာနောက်ထပ် function file တွေမူရင်း function file ထဲမှာနောက်ထပ် function file တွေထပ်ရေးလို့ရတဲ့အကြောင်းကိုပြောပြမှာဖြစ်တယ်ဒီသင်ခန်းစာတွေမှာဆိုရင် function ထဲမှာဆိုရင်ကျွန်တော်တို့ program ဆိုပြီး program body ကိုရေးလို့ရတော့သိခဲ့ပြီအဲ့ program body နေရာမှာเนาะ program body နေရာမှာပုံမှန် program တွေမကဘဲနဲ့ function ပေါ့ function ပုံစံနဲ့ထည့်ထားတဲ့ program body မျိုးစားမျိုးကိုလည်းအသုံးပြုနိုင်တယ်အဲ့ဒါလေးမပြောခင်မှာ 𝐹𝐸𝐴𝐿 fever ပေါ့เนาะဒီ command လေးကြောင်းကိုအရင်ပြောသွားမယ်ဒါလေးကလည်းအသုံးဝင်လို့ကျွန်တော်ပြောသွားမှာဖြစ်တယ်ဒါလေးကိုဘယ်လိုသုံးလဲဆိုတော့သူ့ရဲ့ syntax လေးကိုအရင်ပြလိုက်မယ်သူ့ရဲ့ syntax လေးကဒီလိုဖြစ်တယ် fever ကတော့သူ့ရဲ့အဓိပ္ပာယ်က function evaluate ဖြစ်တယ်เนาะဒါ function f က function ညွှန်းတယ်𝐸𝐴𝐿က evaluate ပေါ့နော် function evaluate command ဖြစ်တယ်အဲ့ဒါက value evaluate လုပ်တယ် the value of a function တစ်ခုရဲ့တန်ဖိုးကို evaluate လုပ်တယ် for the given value သို့မဟုတ်တန်ဖိုးတစ်ခုသို့မဟုတ်တန်ဖိုးအများတန်ဖိုးကိုတစ်ခုထည့်ပို့တယ်ဆိုတာက input argument အနေနဲ့နှစ်ခုသုံးခုဖြစ်နိုင်တယ်ဒါမျိုးပြဖြစ်တယ် or the function argument or argument နော် the format of the command is တော့သူ့ရဲ့ format တွေအတိုင်းဖြစ်တယ် variable ဒါ variable တစ်ခုဖြစ်မယ်ဆိုတော့ကျွန်တော်တို့လိုချင်တာကans ဆိုပါစို့เนาะ answer ပေါ့ answer ဒီမှာ 𝐹𝐸𝐴𝐿ဆိုတာရေးလိုက်မယ်ပြီးတဲ့အခါမှာ function name မှာဆိုရင်ကျွန်တော်တို့ဒါလေးနဲ့ရေးမယ် single ကုံလေးနဲ့ function name ပြီးတော့ circle function ပေါ့เนาะ circle function ဆိုကျွန်တော်တို့လောက်ခဲ့ရလေးရှိရရှေ့မှာသင်ခန်းစာချင်း circle function မှာပြီးတဲ့အခါမှာ argument ဆိုရင် circle function မှာကျွန်တော်တို့ဘယ်နှခုလောက်ခဲ့လဲเนาะ argument value အနေနဲ့ကျွန်တော်တို့ဘာတွေကိုလိုချင်တယ်လဲပေါ့เนาะလိုချင်တဲ့ဥစ္စာမျိုးကိုလုပ်လို့ရတယ် argument value ဆိုတော့လိုလဲဆိုတော့ဆိုပါစို့ကျွန်တော်တို့ဒီမှာ function မှာဟိုက circle function တော့ကျွန်တော် r ကိုထားခဲ့ဆိုတော့ radius ကိုထားခဲ့ဆိုရင်ဒီမှာ r ရဲ့တန်ဖိုးကိုကျွန်တော်တို့5ပေါ့5လို့လုပ်လိုက်တဲ့အခါဆိုရင်အောက်မှာတွက်လာတဲ့ဒီ answer ညီမျှခြင်းဆိုပြီးတော့ဒီ circle function က5နဲ့တွက်လာတဲ့အဖြေကိုဒီမှာထုတ်ပြမှာဖြစ်တယ်အဲ့တော့နမူနာလေးကျွန်တော်တို့ဒါလေးကိုအရင်ပြလိုက်မယ်ဒီ set function သုံးတာတဲ့ဒါလေးကိုအရင်ပြလိုက်မယ်နော် f evaluate ဥစ္စာလေးကို function evaluate command လေးကိုသုံးပုံအရင်ဆုံးပြလိုက်ဥပမာဆိုတော့ 𝐹𝐸𝐴𝐿 function evaluate ပြီးတော့ကျွန်တော် function ထဲမှာ built-in function ကိုလေးကိုအရင်ပြလိုက်မယ်နော်ဒါ square root ပေါ့နော် square root ပြီးတော့64နော်ဒါလေးက resolution လေးကိုအရင်ပြရတယ်ပြီးရမှာဒါ h ပေါ့ဒါ variable ဖြစ်သွားပြီ variable h ပေါ့နော် v ရလို့ထားလိုက်မယ်ပိုရှင်းသွား v ရ 𝐹𝐸𝐴𝐿ပြီးရအခါမှာ sin ပေါ့နော် sin pi - 6ဒါတွေက built-in function ကိုတွက်တာနော်ဟုတ်ပြီအဲ့လို built-in function မဝင်နဲ့ကျွန်တော်ဒီမှာရေးခဲ့တာအရင်ဥပမာနမူနာရေးခဲ့တာရှိတယ်အဲ့ဒါကကျွန်တော်တစ်ခုခုကိုတွက်ကြည့်လိုက်မယ်နော် circle function ပေါ့နော်ဆိုလည်းပြောခဲ့တယ် circle function ကိုတွက်ကြည့်လိုက် circle function ဆိုတော့ဒီမှာနှစ်ခုတွက်ပြီးမှာဖြစ်တယ်နော်နှစ်ခုကိုတွက်ပြီးမှာဖြစ်တယ်ကျွန်တော်တို့ဒီမှာပေးထားတာ radius တခုပဲပေးရဖြစ်တယ်အဲ့တော့ဒါကိုတွက်မယ်ဆိုရင် solid ကဥပမာလည်းပဲ ens 𝐹𝐸𝐴𝐿ပြီးရခါမှာ single ကုန်းနဲ့လုပ်မယ်ပြီးတော့ဒီမှာ circle function ပေါ့နော်သူ့ function name ကိုရေးမယ် single ကုန်းပြီးရခါမှာကျွန်တော်တို့ဒီမှာ64လို့လုပ်တယ်လို့ပဲဘယ်ဥစ္စာကိုယူမှာလဲယူမဲ့ဥစ္စာကိုဒီနှစ်ခုထွက်လာမှာလေဒီမျိုးထွက်လာမှာကျွန်တော်ဒီမှာဒီ circle function ထဲမှာဒီမှာရှိတဲ့ဥစ္စာမျိုးကျွန်တော်တွက်မယ်အဲ့ဒါဆို radius ကိုကျွန်တော် 5 လို့ပေးကြည့်လိုက်မယ်5လို့ပေးကြည့်လိုက်မယ်အဲ့ဒါဆိုမျိုးထွက်လာမယ်ဟောဒီမျိုးပဲထွက်နေတယ် answer မှာလိုမျိုးထွက်နေတစ်ခုတည်းပဲထွက်နေနော်တစ်ခုတည်းထွက်နေအဲ့တော့အမှန်တမ်းဒီမှာနှစ်ခုဖြစ်ရမယ်အဲ့တော့ကိုယူမဲ့ဥစ္စာကဒီအတိုင်းပဲအလိုက်တင်လေးပဲဒီမှာ answer နေမှာဒီမှာ4000ခုနဲ့ရေးတာကျွန်တော်တို့4000ခုနဲ့ရေးလိုက်မယ် area ပေါ့ area ရဲ့ lan ရဲ့ပေါ့နော် area ရဲ့ lan ရဲ့ equal ဟိုကဒါလေးကိုကျွန်တော်ပြန်ပြီးကူးလိုက်မယ်နော်ကြည့်လိုက်မယ်ဟောဒါဆိုရင် area ရဲ့ lan ရဲ့ထွက်သွားပြီဒီမှာ area လို့ရေးလိုက်ရင် area ရမယ်နော်အဲ့ဒါလေးကို area လို့ရေးရင် area ရမယ်ဒီမှာ lan လို့ရေးရင် lan ရမယ်ဒါရသိခဲ့ပြီနော်ရမယ်ဒီမှာ 𝐹𝐸𝐴𝐿အဓိကဒီဟာလေးကို function name လေးကိုမှန်အောင်ရေးလိုက်မယ်ဒါဆိုရင်ရပြီဒါဆိုရင်ရလာပြီနော်အဲ့တော့ function evaluate လုပ်တဲ့ဥစ္စာလေးကိုဒါလေးကိုသုံးလို့ရတယ်ဆိုတာပြောလို့ချင်းဖြစ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ set function တွေအကြောင်းပြောတာအောင်ဒါလေးပေးလိုက်မယ် set function အကြောင်းပြောမယ်ဆိုရင် set function ဆိုဒီမှာကျွန်တော်တို့ function ပြီးတဲ့အခါမှာ and ဆိုပြီးဒီကောင်ကမူရင်းဒါ main function ဖြစ်တယ်အဲ့ပြီးရမှာဒီကောင်လေးက set function ဒီမှာလေးကဒါလေးက set function ဟောအဲ့လိုလေးဖြစ်တယ်နော်သဘောတရားအဲ့လိုအဲ့မှာကျွန်တော်ပုံစံလေးကိုသွားကြည့်လိုက်မယ်ပုံစံလေးကဒီမှာ sample program 7.4 ကဒီမှာဒီလိုဖြစ်မယ်write a user-defined function and that calculate the average and standard deviation เนาะ average နဲ့ standard deviation ကိုတွက်တဲ့ user-defined function တွေကိုရေးပါတဲ့เนาะ standard deviation တွက်တဲ့ use the function to calculate the average and the standard deviation of the following list of grades เนาะဒီ list ကိုသုံးပြီးတော့
every ရဲ့ standard deviation ကိုရှာပါတယ် mean ဆိုရင်ဆိုဘာလို့ဆိုတော့ကိန်းများအလုံးပေါင်းလက်ကိုတီးပြီးတော့ကိန်းလုံးအရေးအတွက်နဲ့စားမယ်เนาะဒါ h every เนาะ h ဘယ်နှလုံးရှိမလဲရှိသမျှအလုံးပေါင်းပြီးတော့ကိန်းလုံးကြီးတွေနဲ့စားတာအဲ့ဒါက every ဖြစ်တယ်ဟုတ်ပြီ standard deviation ကကြပါလဲဆိုတော့ဒီမှာ standard deviation ကကြတော့ကိန်းလုံးတိုင်းကနေပြီးတော့ h every ကိုနှုတ်မယ်နှုတ်ပြီးတော့နှစ်ထပ်တင်မယ်အဲ့ဥစ္စာအကုန်လုံးကို n - 1ပေါ့ကိန်းလုံးအရေးအတွက်အလုံးပေါင်းကို1နှုတ်ပြီးတော့စားမယ်เนาะအဲ့လိုဖြစ်မယ်ဒါဆိုရင်သူ့ရဲ့ဒီပုံသင်နည်းလေးဒီနှစ်ခုသိသွားရင်တွက်လို့ရပြီအဲ့တော့ဒါလေးကိုကျွန်တော်တွက်ကြည့်မယ် function ပေါ့เนาะ function လုပ်မယ်ပြီးတော့ဒါ me ကကျွန်တော်လိုချင်တာပေါ့လိုချင်တဲ့ output ကဘာကိုထွက်ချင်တာဆို mean ပေါ့เนาะ mean လို့လည်းပြောလို့ရတယ် every လို့ရေးလို့ရတယ် every လို့ရေးမယ် sd ပေါ့ standard deviation ကျွန်တော်ဒီလိုပဲတတ်မှတ်လိုက်ပဲပြီးတော့ဒါလေးကိုကျွန်တော် stat ဆိုတဲ့ function name လေးပေးလိုက်မယ် stat ဆိုတဲ့လို့မဟုတ် problem 7.4 ဆိုပြီးပေးလို့ရတယ်เนาะဒီမှာကျွန်တော် stat လို့ပဲပေးလိုက်မယ်ပြီးတော့ h ပေါ့ကျွန်တော်ထည့်မှာကဒီ h တခုကိုပဲထည့်မှာ h ကကျွန်တော်တို့ကိန်းတန်းဖြစ်မယ်ဒါပေမဲ့ထည့်မှာ h တခုပဲပြတာပြတော့အဲ h ကိုပဲထည့်မယ်เนาะအဲ့တော့ကျွန်တော်တို့က n ဆိုတာကိုလိုးလာပြီ n ဆိုတာကိုလိုးလာပြီဆိုတော့ကျွန်တော်တို့က h equal 3 4 5 6 9အဲ့လိုမျိုးလော်တယ်အဲ့တော့ h ဖြစ်သွားပြီဟုတ်ပြီ length ဒီ length ဆိုတာက built-in function ဖြစ်တယ် length ဆို h ကိုတွက်မယ်ဆိုရင်9လို့ပြောတယ်1 2 3 4 5เนาะအဲ့တော့ဒီ length ကိုကျွန်တော်တိုက်ရိုက်တွက်လိုက်မယ် n ကကျတော့ length 8ပေါ့ကျွန်တော် h ကိုဘယ်နှလုံးထည့်မလဲထည့်တဲ့အရေးအတွက်ကိုမူတည်ပြီးတော့သူက n ကိုတွက်ပြီးမှဖြစ်တယ်အဲ့ဒါရသွားပြီပြီးတဲ့အခါမှာကျွန်တော်တို့ mean ပေါ့နော် mean ကကြတော့ avg every h, n every ကိုဒီ mean ကိုသိဖို့အတွက်ဆိုရင် avg ဆိုတဲ့ function လေးကျွန်တော်လုပ်လိုက်မယ်ဒါပေမဲ့အဲ့ function ကျွန်တော်မရေးရသေးဘူးเนาะရေးပြီးရလို့သဘောထားလိုက်မယ်ရေးပြီးရလို့သဘောထားလိုက်ပြီးတော့ရေးပြီးလို့သဘောထားလိုက်ပြီးအဲ့မှာဆိုရင် h တွေရှိမယ်ပြီးတော့ကိန်းလုံးယူထည့်မယ်ဒါပေမဲ့ standard deviation เนาะ standard deviation ဆိုတော့ကျွန်တော် standard deviation ဆိုလွှဲမယ်အဲ့ဒါကိုလည်းရေးပြီးလို့သဘောထားလိုက်မယ်เนาะ h ရဲ့ mean ပေါ့ဒီတော့ mean ဒီမှာဒီက mean ကိုထည့်မယ်ဘာလို့လဲသူကသူ့ရဲ့ပုံသင်နည်းမှာက mean ပါတာကိုဒီမှာပြလိုက်မယ်သူ့ရဲ့ပုံသင်နည်းဒီမှာ mean ပါတယ် mean ဆိုတာ h every ပေါ့နော်အဲ့လို h every လို့ရေးရရတယ်ကျွန်တော် mean လို့ရေးရတယ် h ရဲ့ h every ရဲ့ကိန်းလုံးတွေ n ရဲ့သူ့မှာပါတာ h ရဲ့ h every ရဲ့ n ရဲ့အဲ့ဒါမှကိန်းလုံးတိုင်းမှာပါနေတာဖြစ်တယ်နော်အဲ့ဒါလေးကိုအဲ့ဒီခါမှာကျွန်တော် every ရဲ့ standard deviation ကတခြား file တစ်ခုမှာသွားပြီးတော့အဲ့ဒါကိုရေးလို့လည်းရတယ်နော်အဲ့လိုမရေးဘဲနဲ့ကျွန်တော်ဒီထဲမှာအကုန်ပေါင်းရေးတယ်function set function နဲ့ set function နဲ့ av ဆိုပြီးတော့ကျွန်တော် output နဲ့ av ထွက်မယ်ပြီးတော့ avg ဒီမှာအဲ့ဒါလေးကိုသွားတူရမယ်ဒီမှာ avg နှိမ့်တဲ့အခါမှာတို့ပြနေတယ်ဒီ avg ကိုကျွန်တော်ဒီထဲမှာရေးတယ် avg ကကြ h ရယ် n ရယ်ဟုတ်ပြီအဲ့တော့ဒီ av ကိုဘယ်လိုရှာမလဲကျွန်တော်ပုံစံ function တွေလုပ်ခဲ့သလိုပဲ av ဒါ output နော် av က sum 8ဒီမှာ sum ဆိုတာက sum 8လို့ရတဲ့အခါမှာဒါတွေအကုန်ပေါင်းပြရပြီလေ3 4 5 6ကိုပေါင်းတယ်နော် sum 8 8ကို n နဲ့စားမယ်ဆိုတော့ကျွန်တော် av ထွက်သွားပြီအဲ့ av ကနော်ဒီ avg ဖြစ်တယ်နော်အဲ့ avg function name ဖြစ်သွားပြီအဲ့ avg ကဒီကိုပြန်ဝင်သွားမယ်အဲ့တော့ဒီတစ်ခုပြီးသွားပြီအဲ့တော့ standard deviation ကိုလုပ်မယ်ဆိုရင်လည်း sdiff ဆိုပြီးကျွန်တော်တို့ဒီမှာဒါလေးကို output လုပ်လိုက်မယ်ပြီးတော့ standard deviation ဆိုပြီးတော့ဒီမှာနှိပ်လိုက်မယ်နှိပ်လိုက်တာဒီမှာ standard deviation ကိုကျွန်တော်ဒီမှာရေးလုပ်ဖို့အတွက် channel file တနေရာမှာသွားမရေးတော့ဘူးမရေးဘဲနဲ့ဒီမှာရေးလိုက်မယ်အဲ့မှာဆိုလည်း standard deviation ဆိုရင် h ရယ် mean ရယ် n ရယ်သုံးခုလုပ်မယ်ဒီမှာ every လုံးက h ရယ် n ရယ်နှစ်ခုပဲလုပ်မယ်ဒီမှာ standard deviation ကို h ရယ် mean ရယ် n ရယ်သုံးခုလုပ်မယ်အဲ့ different အဲ့ဒါပြောရဖြစ်တယ်တစ်ခုချင်းစီကို hi လို့မမြင်တယ်ကိုကျွန်တော် h1 ပေါ့နော် h min နဲ့ h every ဆိုလို့ရတယ်သဘောကတော့ဒီခွင်းထဲကဥစ္စာကို h different က h min နဲ့ h ဒီ every လေးကိုလောက်တာဖြစ်တယ်ဒါပေမဲ့အဲ့ဒါကို h different 2ဆိုပြီးတော့ထပ်လုပ်မယ်အဲ့ဒါက h different square ဆိုပြီးတော့ဒီတစ်ခုလုံးကိုကျွန်တော်တို့ကဘာလို့ရတယ်ဆိုတော့ h different 2လို့ရတယ်လောက်တာမှာဘာလို့ဘယ်လိုလုပ်လဲဆိုတစ်ခုချင်းတစ်လုံးချင်းလုပ်တဲ့ဟာကိုကြတော့သူကဒီမှာလုပ်တယ်နော်တစ်လုံးချင်းလုပ်တဲ့ဟာကို h min နဲ့ mean ဆိုပြီးလုပ်တယ် h min နဲ့ h every ဆိုပြီးလုပ်တယ်အဲ့ဒါက h different ဟုတ်တယ်ဟုတ်ပေမဲ့သူကကိန်းလုံးကvector နဲ့နည်းနည်းရှိနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ dot နဲ့သုံးလိုက်မယ်နော်ဒီမှာနှစ်ထပ်တင်တဲ့ဥစ္စာက dot နဲ့ဖြစ်သွားမယ်နှစ်ထပ်တင်တာ dot နဲ့ဖြစ်သွားမယ်အဲဆိုရင်ဒီနှစ်ထပ်တင်တဲ့ဒီတန်ဖိုးကြီးတစ်ခုလုံးက h different 2ဆိုဖြစ်သွားတယ်နော်အဲ့ဒီခါမှာဆိုရင် s deviation ပေါ့ s deviation ကဒီကောင်ပြန်ယူမယ်အဲ့ဒါဘယ်လိုတွက်မလဲဆိုတော့ square root ပေါ့နော် square root နော် sum ဒီမှာ sum ပြီးရကမှာကျွန်တော်တို့ဒါကိုသိခဲ့တယ်ဒီနှစ်ထပ်ကိုသိခဲ့တယ်အဲ့နှစ်ထပ်က h different 2 by n minus 1ဆိုတွက်လိုက်မယ်အဲ့ဆိုရင်ဒီ function ထွက်လာမယ်နော် standard deviation ဆိုတဲ့ function ထွက်လာမယ်အဲ့ဒါကဒီထဲမှာ sd ဆိုတဲ့တော့ဝင်မှာဖြစ်တယ်နော်အဲ့ဆိုရင်ဒီ function ဒီမှာတစ်ခုပြီးသွားပြီဒီမှာ function တစ်ခုပြီးသွားပြီအဲ့ဒါကြီးအကုန်လုံးပြီးသွားမှာဒီ function အားလုံးနဲ့မှာဒီ function ကဝင်သွားမယ်နော်အဲ့တော့ကျွန်တော်တို့တွေ့ကြည့်မယ်ဆိုတော့ h မဟုတ်ဘူးကျွန်တော် max ပေါ့နော်အမိအား ks max အမှတ်တွေပေါ့နော် max ဆိုပြီးတော့ကြီးညာလိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့55 98 46 5နော်89 91 90
စသည်ဖြင့်ပေါ့နော်ကြားတဲ့လောက်ထည့်လိုက်ထည့်တဲ့အခါမှာဆိုရင်ကျွန်တော်တို့ဒါကိုပေးလိုက်မယ်ဒါ max ဖြစ်သွားပြီနော်အဲ့ max ဖြစ်သွားတဲ့အခါမှာကျွန်တော်တို့ကဘာကိုတောင်းမလဲဆိုတော့ဒီမှာ mean and standard ဖြစ်မှာနော် mean and standard ဆို average လို့ average max ရဲ့ deviation max အဲ့လိုလုပ်လိုက်မယ်ပြီးရင်မှာကျွန်တော်တို့ဒီ function name တိုင်းရေးမယ် start ဒီမှာပြီးတော့ h နေရာမှာကျွန်တော်ဘာထည့်မလဲ max ကိုထည့်မယ်အဲ့ဆိုရင်ဒီမှာ average max နဲ့ standard deviation max ကိုတွက်ပြီးမှာဖြစ်တယ်နော်အဲ့ဆိုရင်ဒီမှာဆိုရင်ကျွန်တော်ပြောသွားတာ function evaluate လုပ်တာလေးရယ်နော် sub function main function ထဲမှာ sub function တွေလိုရေးလို့ရတဲ့ဆိုတာကိုပြောသားခြင်းဖြစ်တယ် main function sub function အဲ့လိုမရေးဘဲနဲ့ဒီ average avg function နဲ့ standard deviation function ကိုအရင်ပုဒ်စာထဲမှာလည်းပဲကြိုရေးထားခဲ့ပြီးတော့ဒီပေါ့ပြလိုက်မယ်ဒီနေရာမှာပဲဒီနော်ကျွန်တော်တို့ဒီထဲမှာပဲ location တခုထဲမှာတူရေးခဲ့ပြီးတော့ဒီနှစ်ခုကိုအခုမှမရေးဘဲနဲ့ကြိုရေးခဲ့ပြီးရမှာဒီနေရာမှာခေါ်သုံးရင်လည်းသုံးလို့ရရယ်နော်ဒါလေးကိုကျွန်တော်ပြောလို့ရင်းဖြစ်တယ်ဒါဆိုရင်တော့ simple program 7.4လေးကိုနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်